ာနဲ့ဆက်လက်ကြီးထွက်ပစ္စည်းတွေသုံးစွဲမှုရောကြစေဖို့အတွက်မီဒီယာတွေကနေတဆင့်လူထုလှုံ့ဆော်ပွဲတွေကိုဒုတိယအကြိမ်အနေနဲ့ကျင်းပပြုလုပ်သွားမယ်ဆိုတဲ့သတင်းအကြောင်းပဲဖြစ်ပါတယ်။ကိုရောင်နဲ့ဆက်ရက်ကြီးထွက်ပစ္စည်းတွေသုံးစွဲနေတာတွေရောကြသွားအောင်လို့မီဒီယာတွေကနေတဆင့်အသိပညာပေးနှိုးဆော်မဲ့အစီအစဉ်တွေကိုတော့အခုနှစ်အတွင်းမှာပဲဒုတိယအကြိမ်အနေနဲ့ကျင်းပပြုလုပ်သွားအောင်မှာဖြစ်တယ်လို့ပြည်သူ့ကျန်းမာရေးဖောင်ဒေးရှင်းကနေတဆင့်သိထားရတာဖြစ်ပါတယ်။ဟုတ်ပါတယ်ဒါကတော့ဒီမြန်မာနိုင်ငံမှာဆိုရင်ကိုရောင်နဲ့ဆေးရွက်ကြီးထွက်ပစ္စည်းတွေသုံးဆွဲတာကြောင့်ဖြစ်ပေါ်လာနိုင်တဲ့ရောဂါတွေရှော့ချဖို့အတွက်မီဒီယာကမ်ပိန်းကိုဆိုရင်တော့အခုနှစ်အတွင်းမှာပြုလုပ်သွားတော့မှာပါအဲ့ဒီကမ်ပိန်းမှာဆိုရင်လည်းဒါအရင်ပေါ့နော်ပထမကပြုလုပ်တဲ့ကမ်ပိန်းတိုင်းပဲလူကြည့်များတဲ့ရုပ်သံလိုင်းတွေပြီးရင်တော့ရေဒီယိုတွေသတင်းစာတွေကနေတဆင့်နောင်တမရအောင်ကိုရောင်ကိုရှောင်ဆိုတဲ့ဒါရိုက်အသိပညာပေးတာဒီအသိပညာပေးမှုတွေပေါ့နော်ဒါတွေကိုဆိုလို့ရှိရင်လည်းဒါရသက်တစ်ပတ်6ပတ်ထည့်သွင်းပြီးတော့ပြသသွားမှာပါကိုရနဲ့ဆေးရွက်ကြီးထွက်ပစ္စည်းတွေသုံးဆွဲရကြောင်းဒါကတွင်းကင်ဆာရောဂါကိုခံစားနေရတဲ့သူတွေပါဝင်ထားတဲ့ဒီရုပ်သံဗီဒီယိုကိုဆိုရင်လည်းပညာပေးကလာအတွင်းမှာထုတ်လင်းပြသသွားမှာလည်းဖြစ်တယ်ဆိုပြီးတော့သိရှိရပါရဲ့ရှင်။ဒါနဲ့ပတ်သက်ပြီးတော့လည်းဒီပြီးသူကျမရေးဖောင်ဒေးရှင်းရဲ့ဒုတိယဥက္ကဋ္ဌဖြစ်တဲ့ဒေါက်တာသိန်းစွေရဲ့ပြောကြားတဲ့စကားသံတွေကိုလည်းအခုလိုပဲဖွင့်ပြပေးလိုက်ရပါတယ်။မီဒီယာအနေနဲ့ဆင်အခုလိုဆရာတို့ပညာပေးလှုပ်ရှားမှုလူချင်းအဖြစ်ပြည်သူလူထုရဲ့အများစုရှိကိုရောက်တယ်ဒီမဲ့စိတ်ပေါ်မှာအလေးနဲ့ထားတယ်လိုက်နာလာကြတယ်ဆိုပြီးတော့ဆောင်သိရှိရပါတယ်အဲဒါရဲ့အကျိုးတရားမှုဘယ်လောက်ထိဖြတ်တောက်နိုင်လဲဆိုတော့ဆောင်တို့ study မလုပ်နိုင်သေးတဲ့အတွက်ကြောင့်မသိသေးပါဘူးဒါပေါ်မှာသုံးလိုက်မယ်ဆိုရင်တော့ဆောင်တို့မျှော်လင့်ချက်ကတော့ရခိုင်နဲ့ဆိုင်ဒီပညာပေးအစီအစဉ်တွေရတဲ့အတွက်ကြောင့်အစ်သုံးဆမှုတမားတယ်ရောင်းနေသွားမယ်တော်တော်မှုများလေအတိုင်းတိုင်းတစ်ခုရုံနေသွားမယ်ညှော်လင့်ရပါတယ်ပြီးခဲ့တဲ့နှစ်တွေတုန်းကလည်းနောင်တမရအောင်ကိုရရှောင်ဆိုတဲ့ကမ်ပိန်းကိုပြုလုပ်ခဲ့တာဖြစ်ပြီးအဲ့ဒီရုပ်သံဗီဒီယိုကိုတရှုမိတဲ့တက်လက်ပိုင်းအမျိုးသားပေါင်းဒီ60ရာခိုင်နှုန်းကျော်ကလည်းသူတို့အနေနဲ့ဒီဗီဒီယိုဖိုင်ကိုကြည့်မိတဲ့အတွက်ကိုရဖြတ်ဖို့ကိုစူးစမ်းခဲ့ပါတယ်ဆိုပြီးတော့လည်းကွင်းစင်းကောက်ယူခဲ့တဲ့အချက်လက်တွေအရသိထားရတာဖြစ်ပါတယ်ရှင်